Okay TBH Labs ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ review လုပ်ပေးမယ့်ဖုန်းကတော်တော်များများတောင်းဆိုထားတဲ့ Redmi Note 12 series ထဲကမှ Redmi Note 12 Pro ပါ So Redmi Note 12 series ကလောလောဆယ်၄မျိုးထွက်တယ် Redmi Note 12 5G ရယ် Redmi Note 12 Pro ရယ်12 Pro Plus ရယ် Note 12 Explorer Edition ရယ်လောလောဆယ်ကျွန်တော်တို့စီမှာ Redmi Note 12 Pro လေးရထားတယ်တိတ်မကြခင် Redmi Note 12 5G လည်းလာဖို့ရှိတယ်လောလောဆယ်တော့ Pro လေးနဲ့စလိုက်မယ်ကြော်ညာလေးပြီးဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော်မိုဘိုင်းမော်ဒယ်များဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော်မိုဘိုင်းမော်ဒယ်များကိုတစ်ချက်တွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော်မိုဘိုင်းမော်ဒယ်များရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဒီဇိုင်းမိုင်းမှာဒီ Redmi Note 12 Pro ကတွေ့ရတဲ့အတိုင်းပဲ Note 11နဲ့ရှင်လိုက်လို့ရှိရင်အများကြီးပိုလှသွားတယ်ဘယ်လိုပြောမလဲကင်မရာတွေကပြုတ်သိပ်ပြီးတော့မလှမပဖြစ်နေတာမျိုးမရှိတော့ဘူးပို့ပြီးတော့ရိုးရိုးရှင်းရှင်းနဲ့သဘောကျစရာပိုကောင်းတယ် Note 11T Pro နဲ့ခက်ဆင်ဆင်ဆိုပေမဲ့ကျွန်တော်အမြင်အရပြောရရင်ဒီကောင်ပိုလှတယ် 7.9mm အထူရဲ့189 gram ရဲ့ဆိုတော့ Redmi Note 11 Pro ထက်တိတိကျကျပိုပေါ့တယ်ပိုလဲပါတယ်ကန်ရတဲ့အပိုင်းမှာလည်းလက်ထဲမှာကန်ရတဲ့ခန်းစားချက်ကလည်းတော်တော်လေး comfortable ဖြစ်တယ် frame ကတော့ plastic frame ကိုမှနောက်ကျောဘက်က glass back လေးလုပ်ပေးထားတာလေးကလည်းမဆိုးကျွန်တော်တို့ရထားတဲ့ unit က purple version ဒီ version မှာထူးခြားတာကအနောက်မှာအဝိုင်းအပြောက်လေးတွေပါတယ်။ဘာနဲ့တူလဲဆိုတော့ဗျာညဘက်မှာမီးလုံးလေးတွေကို bokeh effect နဲ့ရိုက်ထားတာနဲ့တူတယ်။သိလား။ဆိုတော့ပုံမှန်ဖုန်းတွေနဲ့မတူတဲ့ခံစားချက်တွေတချို့ပေးတယ်ပေါ့နော်။ဖုန်းရဲ့အပေါ်ဘက်ချမ်းမှာ IR blaster ရဲ့ 3.5mm jack ကိုတွေ့ရမယ်။အောက်ဘက်မှာ SIM slot ရဲ့ Type C port ရဲ့အပေါ်ရောအောက်မှာရော speaker grill တွေရှိနေတာဖြစ်တဲ့အတွက် stereo speaker ဟိုမှာသူက balance ဖြစ်တာရမယ်YouTube တို့ Facebook တို့ကနေပြီးတော့ပတ်စံမလုပ်ရတယ်။ကြည့်ရအောင်။ဆိုတော့ဒါကကျွန်တော်ခုနကပြောတဲ့အများဆုံးရတဲ့ဖုန်းရဲ့ညာဘက်ချမ်းမှာကျတော့ volume rocker ရဲ့ပြီးတော့ fingerprint scanner ပါတဲ့ power button ရေကိုတွေ့ရမယ်။ button တွေက clicky ဖြစ်တယ်။နှိပ်ရတာအဆင်ပြေတယ်။တက်ရက်တယ်။ဆိုပေမဲ့လို့ကျွန်တော်ကို CB မှာလာပြောထားတဲ့တယောက်ရဲ့ဖုန်းမှာကျတော့ power button က alignment နည်းနည်းစောင်းနေတယ်တဲ့။ cover တက်ကြည့်ရင်စောင်းနေတာတိတာတယ်လို့ပြောတယ်။ဆိုတော့ကျွန်တော်တို့ဖုန်းမှာတော့အဲ့ဒီပြဿနာမရှိဘူးတစ်ချက်မဝယ်ခင်စစ်ပြီးတော့ဝယ်ကြည့်ပေါ့နော် overall မှာကဒီကောင်းရဲ့ build quality နဲ့ design ပိုင်းတွေကအားရစရာအရင်နှစ်ကထက်တိတိကျကျတိုးတက်လာတဲ့အပိုင်းလို့ပြောရမယ်ဒါနဲ့သူ့မှာပါတဲ့ haptic motor ကလည်း mid range ဖုန်းတွေထဲမှာဆိုရင်တိတိကျကျကောင်းတယ်စာရရတာဘာညာညကြတယ် display ဘက်ကိုပြောရရင်သူ့မှာသုံးထားတဲ့ OLED ကတော့ flexible ဖြစ်သွားတယ်ဆိုတော့အောက်ဘက်ကိုကွေးထားတဲ့အတွက်အောက်ဘောင်ကဒီ bezel တော်တော်များများသေးသွားတယ်အပေါ်နဲ့ညီလူနီးပါးလေးဖြစ်သွားတယ်သူ့ထက်ဈေးအများကြီးပိုကြီးတဲ့ဖုန်းတွေမှာတော့မှပဲသူ့လောက်ဘဇက်သေးတာမျိုးတွေးဖို့မလွယ်သေးဘူးဆိုတော့ဒီတစ်ချက်ကလည်းဒီဖုန်းကိုဘယ်လိုပြောမလဲသူ့ဈေးနဲ့ပေးရတာထက်ပိုကောင်းတယ်လို့ခန်းစားချက်တစ်မျိုးပေးတယ် display specs တွေအနေနဲ့ကသူက 6.67 inches full HD plus OLED panel 10 bit color ရမယ်900 nits peak brightness ရမယ် Dolby Vision support လုပ်မယ် HDR 10 plus လည်း support လုပ်တယ် 240Hz touch sampling rate လည်းရတယ်ဆိုတော့အကုန်လုံးမိုက်တခုရှိတာ out of the box မှာ color အဆင်မပြေနေဘူးသူ့မှာ vivid default color temperature နဲ့လာတယ်ဆိုတော့ color တွေက cool ဖြစ်တဲ့ဘက်ကိုသွားပြီးတော့ wash out ဖြစ်နေတယ် wash out ဖြစ်တယ်ပြောရမလားဘယ်လိုပြောပြရမလဲအဲ့လိုပုံစံမျိုးဗျာအထူးသဖြင့် over sharpening ဖြစ်တယ်လို့အတန်ကြားလို့ YouTube မှာကျွန်တော်တို့စမ်းနေကြပါတော့ over sharpening ဖြစ်မဖြစ်ကို MKBH ရဲ့မျက်ခွက်ကြီးကိုသွားကြည့်လိုက်တယ်အဲ့ဒီကမှာdefault color နဲ့ကတော်တော်လေးကိုအဆင်မပြေဘူး over sharpening ဖြစ်နေတာကတော့နည်းနည်းပဲဟိုပြူပြဲပြီးတော့မကြည့်ဘူးဆိုလို့ရှိရင်မသိတာဘူးအရင်တုန်းက MTK SoC တွေမှာဖြစ်တဲ့ over sharpening လောက်တော့မဆိုးဆိုတော့အခုလိုမျိုး display setting တွေကိုသွား saturated color နဲ့ warm မှာ color wheel ကိုအောက်ကိုနည်းနည်းလေးဆွဲလိုက်ရင်ပုံမှန်ကြည့်ရတာအဆင်ပြေတဲ့အရာမျိုးလေးထွက်လာတယ်ဆိုတော့အဲ့ဒါလေးတစ်ချက်ကလစ်ကြည့်ပါနော် over sharpening ကတော့တော်လို့မရဘူး MTK SoC တွေရဲ့ media encoder ကဖြစ်တာအဲ့ဒီ over sharpening ကိုပြင်နေတယ်ဆိုလို့ရှိရင်တစ်မျိုးတော့ပြင်လို့ရတယ်ကိုယ့်ရဲ့ဖုန်းထဲမှာ download လုပ်ထားတဲ့ locally ရှိနေတဲ့ video file တွေကို MX player မှာ SW decoder ပေါ့နော် software decoder နဲ့ပြောင်းကြည့်လိုက်လို့ရှိရင်အဲ့ဒီပြဿနာမရှိတော့ဘူး contrast တွေပါတယ်လည်းမိုက်တယ် HDR ရတဲ့ YouTube video တွေမှာဆိုလို့ရှိရင်သူ့ရဲ့ display ရအနှစ်ကြီးပဲ always on display ပါပေမဲ့ always on တော့မဟုတ်ဘူး display ကိုတစ်ချက်တက်လိုက်တော့မှပဲ10 second လောက်ပေါ်လာတာအဲ့ဒီတစ်ချက်ကXiaomi က software နဲ့ကန့်သက်ထားတာဆိုတော့ Xiaomi ကိုသွားဆဲ
Xiaomi ကဒါမျိုးလောက်တာမမြင်ဘူးသီလားအရင်တုန်းကသူကရှင်းအကုန်ပေးဆိုတာမျိုးလာတာအခုကနည်းနည်းဒီကောင်တွေတွန့်တိုတက်လာပြီတောက်ကျင်နေနေနည်းနည်းပေါ်လာပြီ overall မှာကနော်ဒီဈေးမှာဒီလို AMOLED display ရတာတန်တယ် color လေးတစ်ချက်ချိန်လိုက်ပြီဆိုရင်သူ့ display လေးကတော်တော်ကိုကောင်းတယ်ပြီးတော့သူ့ရဲ့ stereo speaker ကလည်းအတန်တော်တော်ကျယ်တယ်ကျွန်တော်ရှေ့တုန်းကပြောခဲ့သလိုပဲ left right balance ကလည်းတော်တော်ကောင်းတယ်ဆိုတော့ပေးရတဲ့ဈေးမှာ multimedia consumption အတွက်ကတော်တော်အနှိမ့်ကျတဲ့ experience ကိုရတယ် okay Xiaomi ဖုန်းတွေဖြစ်တဲ့အတွက် performance ကထည့်ပြောမှရမယ်လေနော် performance အတွက်က Dimensity 1080ဆိုတဲ့ SoC ကိုသုံးထားတာဒါပေမဲ့ Dimensity 1080ကစာရွက်ပေါ်မှာပဲ1080ဖြစ်နေတာတကယ်တော့က Note 11 Pro မှာပါတဲ့ Dimensity 920နဲ့အတူတူပဲ overclock လုပ်ထားတာဖြစ်တဲ့အတွက် frequency နည်းနည်းပိုများတာရယ် ISP မှာ200 megapixel camera ကို support ပေးတာရယ်ပဲကွာတယ်ဆိုတော့ performance အများကြီးတိုးတက်လာဖို့ကိုမမျှော်လင့်နဲ့အဲ့ဒါမျှော်လင့်နေမယ်ဆိုလို့ရှိရင်တော့မှားသွားလိမ့်မယ်ပေါ့နော်ဒါပေမဲ့သူ့ရဲ့ performance က daily test အကုန်လုံးကို 120Hz မှာလုံးဝမထစ်ဖဲ run နိုင်တဲ့အပြင် game တော်တော်များများကိုလည်း AC ဆော်လို့ရတယ်ခင်ဗျား Genshin Impact လို့ game မျိုးကိုဆော့မှပဲဒီ SoC ကိုမလုံလောက်ဘူးလို့ခံစားရဖို့များတယ်ဈေးသက်သာပြီးတော့ Genshin Impact လို့ game မျိုးကို smooth ဖြစ်ဖြစ်ဆော့ကျင်တယ်ဆိုလို့ရှိရင်ကြတော့ဒီ SoC ထက်ပိုကောင်းတဲ့ Note 11T Pro လိုမျိုး Dimensity 8100ပါတဲ့ဖုန်းပေါ့နော်အဲ့ကောင်ရှာဝယ် game တွေရဲ့ရနိုင်တဲ့ setting တွေနဲ့ FPS တွေကိုကြတော့ကျွန်တော်ခုဒီမှာပြပေးမယ်ပြီးတော့ထုံးစံတိုင်းပဲပေါ့နော် MDK SoC ဖြစ်နေတာဖြစ်တဲ့အတွက်တချို့ game setting တွေမပွင့်သေးတာမျိုးရှိလိမ့်မယ်ဒါကတော့ game developer တွေနဲ့ပို့ဆိုင်တယ်နောက်ပိုင်းလဲပွင့်ချင်လဲပွင့်မယ်ပွင့်ချင်မှလဲပွင့်မယ် Okay ဆိုတော့ camera ဘက်ကိုဆက် camera ကဒီဖုန်းမှာ3လုံးပါတယ် main camera Sony ရဲ့ IMX766 sensor ကိုသုံးထားတာ OIS လည်းပါတယ်ဆိုတော့ဒီလို result ကောင်းကောင်းလေးတွေရတယ်mid range phone တစ်လုံးမှာဒါလောက်ရတာမဆိုးအလင်းအောင်တော်တော်နဲတဲ့ low light အခြေအနေတွေမှာဆိုလို့ရှိရင်ဒီတိုင်းရိုက်လို့ရှိရင်ဒီပုံစံလေးတွေထွက်မယ် night mode ဖွင့်ရိုက်မယ်ဆိုလို့ရှိရင်တော့ဒီလိုပုံစံလေးတွေသွားမယ်8 megapixel macro ကတော့ထုံးစံတိုင်းပဲမမိုက်တလောက်ပဲ macro ကလည်းရိုက်စရာအကြောင်းသိမရှိဘူး50 megapixel mode လောက်နဲ့ရိုက်ပြန် crop အဲ့ဒါမှပိုကောင်းမယ် selfie ကကြတော့16 megapixel အခုလိုပုံစံမျိုးလေးတွေထွက်တယ်battery က 5000 mAh ပါတယ်ဆိုတော့ပုံမှန်သုံးမယ်ဆိုလို့ရှိရင်2ရက် heavy user ဆိုလို့ရှိရင်1ရက် charging dock က67 watt wire charging charger ဘူးထဲမှာပါတယ်15မိနစ်အားသွင်းရင်90ရာခိုင်နှုန်းပြည့်တယ်0 to 100သွင်းမယ်ဆိုလို့ရှိရင်ကျတော့45မိနစ်လောက်သွင်းရတယ်ဆိုတော့ဒါလေးလည်းမိုက်ပါတယ် okay ဆိုတော့ဒီဖုန်းကဘလို့လူတွေအတွက်မိုက်လဲတေးကြတာတစ်ခုကတော့အခုခေတ်ဈေးမှာပေါ့နော်9သိန်းဆိုတဲ့ဈေးမှာကင်မရာမဆိုးဘူး Note 11 Pro တုန်းကအားနည်းချက်လို့ပြောလို့ရတဲ့ကင်မရာကိုဒီ Note 12 Pro မှာတော်တော်လေးအားရတယ်ကျန်တဲ့အပိုင်းတွေမှာလည်းထူးထူးခြားခြားအပြစ်ပြောစရာကြီးလို့မရှိဘူးပုံမှန် Xiaomi vibe လေးနဲ့လာတယ်ပြီးတော့လောလောဆယ်မှာ Redmi Note 12 က Google မရဘူးဖြစ်နေတယ်ဆိုတော့သူ့ကိုကြော်ပြီးတော့ဒီ Note 12 Pro လေးရွေးမယ်ဆိုရင်ရွေးချင်စရာလေးပေါ့နော်ဈေးနဲ့ပိုကြီးတယ်ဆိုပေမဲ့ကင်မရာမှာတိတိကျကျပိုကောင်းတဲ့အပြင် performance ကလည်း30ရာခိုင်နှုန်းလောက်ပိုကောင်းနိုင်မယ် Pro နဲ့ Pro မဟုတ်တာနဲ့ဆိုလို့ရှိရင်ပေါ့နော်ဆိုတော့ပိုပေးလိုက်ရတဲ့2သိန်းလောက်ကတက်ပါတယ်ပြီးတော့ Note 12 5G အဲ့ကောင်လေးလည်းလာဖို့ရှိတယ်ဆိုတော့ဘယ်သူကပိုတန်လဲဆိုတာတစ်ချက်စောင့်ကြည့်ရမှာပေါ့နော်ပြီးတော့ Redmi Note 11 Pro Plus နဲ့ဒီဟာနဲ့ဘာဝယ်ရမလဲမင်းနေတဲ့သူတွေအတွက်ပိုပေါ့တယ်ပိုကင်လို့ကောင်းတယ်ပြီးတော့ကင်မရာပိုကောင်းတာလို့ရှင်တယ်ဆိုလို့ရှိရင်ဒါဝယ်ဖို့အကြံပေးခြင်းတယ်ကျန်တဲ့ specs တွေကတော့အရင်မကွာပါဘူးကျွန်တော်ဒါဆိုလို့ရှိရင်တော့ Redmi Note 12 Pro ပဲရွေးပြစ်လိမ့်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရောဘယ်လိုထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပါ